မင်္ဂလာပါကျွန်တော်ဒီနေ့မှာတော့ဆရာဖြိုးတီဟာရဲ့မိမိကိုမိမိထိန်းချုပ်နိုင်ခြင်းဟာဘလောက်အရေးကြီးသလဲဆိုတဲ့ဆောင်းပါးလေးကိုဖတ်ပြပေးသွားမှာပါစိတ်လေတဲ့အခါစိတ်ညစ်စိတ်ပြည်စည်တဲ့အခါတွေကြုံဘူးကြမယ်ထင်ပါတယ်အဲ့ဒီအခါစိတ်ကဝဲပါဝါတွေကြလာတယ်ထိန်းချုပ်နိုင်စမ်းတွေနည်းလာတယ်စားခြင်းဟာစားတယ်ရုပ်ရှင်တွေကြီးတစ်ချိန်လုံးထိုင်ကြည့်တယ်ဆိုရှယ်မီဒီယာသုံးတယ်ဂိမ်းတွေစော့တယ်ကိုယ်လက်လှုပ်ရှားမလုပ်ချင်တော့ဘူးစလိတ်တွေအရက်တွေတောက်သုံးမိမယ်တဖြည်းဖြည်းကိုယ့်ရဲ့ပညာရေးအလုပ်အကိုင်းကျန်းမာရေးဓာတ်တွေထိခိုက်လာသလိုကိုယ့်ကိုယ်ကိုလေးစားမှုလည်းကြာဆင်းလာပါတယ်စိတ်ညစ်တော့လုံးမိလောက်ရလုတ်တယ်လုတ်ပြီးတဲ့အခါစိတ်ပေါ်ညစ်နေတန်တရာလဲနေတော့တာပေါ့ဒါကြောင့်ကိုယ့်ကိုယ်ကိုစီကံတစ်ခုခုထားထားတာနေ့စဉ်တာဂတ်တွေဂိုးတွေချထားတာပေါင်ခတ်ထားတာကစိတ်ကြမ်းမာရဲ့အတွက်လည်းအထောက်အကူဖြစ်ပါတယ်။စီးမက်ကမ်းမဲ့စီးလွတ်ပေါင်းလို့မနေမီတော့ဘူးပေါ့။စီးကမ်းဆိုတာမှအမျိုးမျိုးဖြစ်နိုင်ပါတယ်။ဒီနေ့15မိနစ် meditation လုပ်တာ။တပတ်ကိုဗနရက်ပဲရုပ်ရှင်ကြည့်မယ်၊ဂိမ်းဆော့မယ်၊အရက်တောက်မယ်။ဒီနေ့ကို social media ပြဏာရီပဲသုံးမယ်ဆိုတာမျိုးတွေကန့်သက်ထားတာ။ကိုလက်လေးကျင်ကန်လုပ်တာ။ဒီနေ့ကိုခြေလမ်းတစ်တောင်းလောက်လမ်းလျှောက်တာ။ညစာမစားပဲနေတာ။တခြားအယ်ကိုဟောလုံးဝရှောင်တာညဆိုရင်ဗနနာကြီးနောက်ဆုံးအိပ်ပြီးမနက်ကိုဗနနာကြီးထမယ်တနေ့စာဗနနာကြီးဖတ်မယ်တလားစာသုံးသရိပ်ဘလောက်ပဲသုံးမယ်ဆိုပြီးတတ်မှတ်ထားတာစသဖြင့်ပေါ့အတူချုပ်ပြောရရင်လုံရမှားတွေရယ်ရှောင်ရမှားတွေရယ်လျှော့ရမှားတွေရယ်ကိုသိချာစဉ်းစားရွေးချယ်ဖို့ပါပဲတာကတ်တွေတော့ချထားပြီးလက်တွေမလုတ်ဖြစ်ရင်လည်းအလကားပါပဲဒါကြောင့်အတိတ်နေရပေါ့နော်ဖြစ်နိုင်တာကိုရွေးပါရွေးပြီးရင်လည်းဘာအကြောင်းနဲ့မှမပြတ်စေပါနဲ့ excuse တွေမပေးပါနဲ့ဥပမာဒီတလာလုံးကိုအယ်ကိုဟောရှောင်မယ်လို့တွေးထားရင်မဖြစ်ဖြစ်အောင်လုပ်ပါအပေါင်းသင်းကောင်းလို့နည်းနည်းတောက်မယ်လို့လည်းမလုံမိပါစေနဲ့100% 99% ကပိုခက်တယ်တဲ့ဆိုလိုတာကနေနေလောက်စားလိုက်တာနဲ့ဇက်တိုက်ဇက်တိုက်လုတ်ဖြစ်သွားတော့မှာပါပဲ 99% မှာထိန်းထားနိုင်နေဆိုတာမရှိပါဘူးမလုတ်ရင်လည်းလုံးဝအရှင်မလုတ်မှပဲပို့ပြီးတော့အဆင်ပြေပါမယ်အစရှိအနောင်နောင်တို့မတူးဆက်ခင်းလိုက်ပြီးတော့လို့စကားတွေတောင်ရှိသေးတယ်မို့လားကိုယ်စိတ်ကိုတခါလှုပ်ပေးလိုက်တာနဲ့နောက်ထပ်လည်းလုတ်ဖြစ်ဖို့ရလွယ်သွားပါလိမ့်မယ်အဲ့ဒီလိုစည်းကမ်းတစ်ခုအောက်မှာနေနိုင်လာတဲ့အခါကျတော့ကိုယ့်ရဲ့ဝေပါဝါတွေလည်းတက်လာပါမယ်။ကိုယ့်ကိုယ်ကိုယုံကြည်မှုလေးစားမှုတွေလည်းပိုအားကောင်းလာပါမယ်။ဝိချဘူးသူတွေ body transformation လုပ်ဘူးသူတွေဆိုရင်သိပါလိမ့်မယ်။လှသွားလို့ကြည်ကောင်းသွားလို့ဆိုတာထက်ငါတာကြီးကိုလုံနိုင်ခဲ့တယ်ဆိုတဲ့အသည့်နေ့စဉ်မှန်မှန်ကျင်သွားတယ်စီကံတကြစားတော့နေထိုင်တယ်ဆိုတဲ့လူနေမှုပုံစံကဆက်အစတင်ကိုမြင့်တက်စေတာပါ။အရင်လိုကိုပြန်မနေချင်တော့ဘူးဒီပုံစံကိုပဲဆက်ပြီးထိန်းသွားခြင်း ਨੇ အရသာတည်သွားတဲ့သဘောပါပဲဆွဲဆောင်မှုတွေနောက်လိုက်မိတယ်အပျော်ပါးတွေနောက်လိုက်မိတယ်စိတ်ညံလက်ညံ ਨੇ ရှေ့မကြည့်နောက်မကြည့်တုံ့ပြန်မိတယ်ဆိုတာတကယ်တော့ great victory ကို small victory နဲ့လဲလိုက်တာ ਨੇ တူပါတယ်အလုပ်မှာ customer နဲ့ပြဿနာဖြစ်တယ်ငါမှန်နေတာပဲဆိုပြီးထိတ်တန့်ရင်ဆိုင်လိုက်မယ်ရန်ဖြစ်ပြလိုက်မယ်စခရင်ရှော့တွေတင်ပြလိုက်မယ်ဆိုတာက small victory အောင်ွယ်တည်တည်လေးတွေပါနိုင်ခြင်းနိုင်သွားပါမယ်ဒါပေမဲ့ကိုယ့်ရဲ့တုံ့ပြန်ပုံကိုတွေးလိုက်တဲ့တခြားလူတွေရဲ့အမြင်မှာတော့အထင်သေးစရာဖြစ်သွားနိုင်ပါတယ်ဒီလိုဆိုရင်ပိုကြီးတဲ့အောင်ွယ်ကိုလက်လွတ်လိုက်ရပြီပဲဆိုရပါမယ်ဒေါသတိတ်ကြီးတဲ့သူတွေအလွန်အင်းတုံ့ပြန်ခြင်းတဲ့သူတွေဆက်ဆက်ထိမခံတည်တည်တင်မခံတဲ့သူတွေကိုဒီထားတဲ့နဲ့အချက်ဖြစ်ပါတယ်အလုပ်လုပ်တဲ့အခါမှာဒီခံသိရင်လည်းဒီခံရပါတယ်ခံစားချက်ကိုထိန်းချုပ်နိုင်ရပါတယ်သဘောထားကြီးနိုင်ရပါတယ်မဟုတ်ရင်ဘာမှအရေးမပါတဲ့ကိစ္စလေးအတွက်နဲ့ပြန်ပြီးဆက်လိုက်ရတာတွေကအများကြီးဖြစ်သွားတတ်လို့ပါခုလိုတွေစားတောက်နေထိုင်ပြုမှုနေတာကခဏတာစိတ်ပျော်ရွှင်စေတဲ့ small victory တွေပါဒီလိုနဲ့ကြာလာတဲ့အခါမှာကျမ်းမာရေးကောင်းခြင်းဆိုတဲ့ great victory ကိုလက်လွတ်လိုက်ရပါတယ်အပြင်းတွေလျှောက်သွား
ပျော်ပါနေရတာက small victory တွေပါ။အဲ့ဒီလိုနေပါများလာတော့ဘဝဆိုတဲ့တိုက်ပွဲရောက်တဲ့အခါမှာသူတင်ကိုတင်ပြန်ရတော့မယ်ဆိုတဲ့အခါလဲကြာရောခွက်ခွက်နိုင်ရှုံးရော။အခု Facebook တုံးရင်မြင်မိတဲ့ပစ္စည်းလေးတစ်ခုကိုဝယ်လိုက်ရတယ်ဆိုရင်အဲ့ဒါ small victory ပါ။ကိုယ့်ရဲ့ပညာရည်သို့မဟုတ်အလုပ်ကိုင်တွေအရေးကြီးတဲ့ယင်းနည်းပြုံနံမှုတစ်ခုလုပ်ဖို့ကြတော့ပိုက်ဆံမရှိတော့ဘူး။အခုလက်ရှိမှာထိန်းချုပ်နိုင်လိုက်ရင်နောက်အနာဂတ်မှာပိုကြီးတဲ့အောင်ပွဲတွေရလဒ်တွေဖြစ်လာမှာကိုသိလျက်နဲ့မထိန်းနိုင်ကြတာပေါ့။ဒါကြောင့်မို့လဲစက်ကွန်တိုဟာသိအရေးကြီးတယ်လို့ပြောရတာပါ။စိတ်ရဲ့အလုပ်ဖြစ်လို့စိတ်ရဲ့သဘောတဘာဝအတိုင်းပဲ process ဖြစ်တဲ့ events မဟုတ်ပါဘူး။ခုတခါမှာစက်ကွန်ထရိုးမြင့်မြင့်မာမာရှိနေလို့အမြဲတမ်းရှိနေမယ်မျှော်လင့်လို့မရပါဘူးစိတ်ဖြည်သီးစရာစိတ်ညစ်စရာစိတ်ထက်ကြစရာတွေများလာရင်စက်ကွန်ထရိုးကပြန်ကျသွားရောဒီအတွက်တောက်လျှောက်ထိမ့်သိမ့်သွားဖို့လိုပါတယ်ကြွက်သားတစ်ခုလိုသဘောထားကြီးလိုက်ရင်လည်းရပါတယ်ကိုကတမ်းမအောင်လှုပ်လေတမ်းမလေးပါပြစ်ထားတာများလေအာမရှိတော့လေလေပါပဲဒါကြောင့်ကိုကိုကိုလွတ်မထားပါနဲ့နေခြင်းတလို့မနေပါနဲ့စိတ်ထွက်ပေါက်လိုတာနားလည်ပြီမယ်လှုပ်ပေးထားတာများတဲ့အခါမှာကိုယ်စီပြန်ကိုမလာတော့တာမျိုးဖြစ်တတ်ပါတယ်ဘောင်တစ်ခုတော့အနည်းဆုံးခတ်ထားပါအဲ့ဒီစီးဘောင်ထဲမှာနေနိုင်လာတဲ့အခါကိုယ့်ကိုယ်ကိုလေးစားမှုလေးမြင့်တက်လာမယ်ယုံကြည်မှုရှိလာမယ်ပညာရေးအလို့အကန့်ကျန်းမာရေးငွေရေးကြေးရေးပေါင်းသင်းဆက်ဆံရေးအဖက်ဖက်မှာလည်းအရင်ထက်စာရင်ပိုတိုးတက်ကောင်းမွန်လာတာကိုတွေ့ရပါလိမ့်မယ်။ Okay ဒါကတော့ဆရာပြုတ်တီဟာရဲ့မိမိကိုမိမိထိန်းချုပ်နိုင်ခြင်းဟာဘလောက်အရေးကြီးတယ်လဲဆိုတဲ့အဆောင်ပါလေးကိုဖတ်ပြပေးသွားတာပါ။မိတ်ဆွေရဲ့ခံစားသိမြင်တော်မူကိုလည်းကွန်မန့်မှာမှတ်ချက်ရေးသွားနိုင်ပါတယ်။နောက်နေ့များမှလည်းကောင်းမွန်တဲ့စာစကားစုတွေရှားပွေဖတ်ပြပေးသွားမှာဖြစ်တဲ့အတွက်ဒီဆောင်ပါလေးကိုကြိုက်နေတတ်တဲ့ဆိုရင် like နဲ့ share လုပ်ပေးနိုင်ပါတယ်။အဆုံးထိနားထောင်ပေးတဲ့မိတ်ဆွေကိုလည်းကျေးဇူးအထူးတင်ပါတယ်ခင်ဗျာ။